င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဧပြီလ15ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအားလုံးပါဒီနေ့သတင်းတွေထဲမှာတော့ Lycor အစိုးရသကြံမန်တက် drone နဲ့တိုက်ခိုက်ခံရပြီးသေဆုံးဒဏ်ရာရရှိမှုတွေရှိခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာတော့ကချင်လွတ်လပ်ရေးအဖွဲ့ KIO ကကုတ်ခိုင်မြို့မှဗျူဟာတပ်စခန်းကုန်းကိုတွားရောက်တိုက်ခိုက်ခဲ့ပါတယ်။သတင်းတော်တွေထဲမှာတော့ရခိုင်ပြည်နယ်မှာမြေပဲဈေးတွေဘာကြောင့်မြင့်တက်လာရတာလဲ။ Greeny ထိုးစစ်မှာစစ်ကောင်စီကတပ်သားတွေကိုအသေးခံပြီးတက်ခိုင်းနေတာကဘာလို့လဲဆိုတာနဲ့လေကြောင်းထိုးစစ်တွေရက်ဆိုင်သွားဖို့ဘလို့တွေလှုပ်တင်နေလို့ပိုအမျိုးသားဖက်ဒရယ်ကောင်စီဥက္ကဋ္ဌကပြောလိုက်ပါတယ်ဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆမ်နော်ကနေတင်ဆက်သွားမှာပါ။ခရနေပြည်လူကော်မျိုးစစ်ကောင်စီအစိုးရယုံတကြမန်တပ် drone နဲ့ပုံကျဲတခက်ခံရတာကြောင့်လူ20နီးပါးတိုက်ခတ်တံရရရှိခဲ့တယ်လို့လူကော်ဒေသခံတွေကပြောပါတယ်ဒီကနေ့ဧပြီလ15ရက်မနေ့ပိုင်းတကြအကြက်နဲ့မှာပဲရင်းအကကနေတဲ့အချိန်ပုံကျဲခံလိုက်ရတာကြောင့်စစ်တပ်အရာရှိတွေနဲ့ရေကစားနေတဲ့သူတွေတိုက်ခတ်တံရရရှိခဲ့တာလို့ပြောပါတယ် drone နဲ့ပုံကျဲခံရတဲ့ဗဟုမန်တပ်ကိုလေရင်ကွင်းအနာကစစ်ကောင်စီပြည်နယ်ရုံးမှာတိစောက်ထားတာဖြစ်ပြီးတော့တံရရတဲ့သူတွေကိုလည်းစေယုံကားနဲ့လွယ်ကောပြည်သူစေယုံကြီးဘက်ကိုတေဆောင်သွားတယ်လို့ရှူလေကောပရဟိတအတင်းတာဝန်ရှိသူတယောက်ကပြောပါတယ်တိုက်ခိုက်တံရရရှိမှုတွေအပြင်တေဆုံးမှုတွေပါရှိနေတဲ့ဒီတိုက်ခိုက်မှုကိုပေအဖွဲ့စီကလုပ်တယ်ဆိုတာကိုတော့စုံတရာထုတ်ပြန်လာခြင်းမရှိသေးပါဘူးရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့မှာကချင်လွတ်လပ်ရေးတပ်မတော် KIA ကစစ်ကောင်စီလက်အောက်ခံကုတ်ခိုင်မြို့မှဗျူဟာတပ်ကိုဧပြီလ14ရက်နေ့တောက်ကြနေမနက်ပိုင်းကတွားရောက်တိုက်ခိုက်ခဲ့ပါတယ် KIA တပ်ရင်း39ကတပ်သား6ယောက်ဟာဆိုင်ကယ်နဲ့ကုတ်ခိုင်မြို့လွယ်ဆိုင်ရွာကနေမြို့မဗျူဟာတပ်ကုန်းကိုတွားရောက်တိုက်ခိုက်ခဲ့ရမှာတော့စစ်ကောင်စီဘက်ကလည်းလက်နက်ကြီးလက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီရဲ့ပြန်လည်ရန်တမ်းပစ်ခတ်မှုတွေကြောင့်အနီးနားရွာတွေတဲကိုလက်နက်ကြီးကြီးတချို့ကျရောက်ခဲ့ပြီးနေအိမ်တစ်လုံးလက်နက်ကြီးကြီးစားထိမှန်ခဲ့တယ်လို့ဒေသခံတယောက်ကပြောပါတယ်အိန္ဒိယနိုင်ငံမနစ်ပူပြည်နယ်အင်ဖာမြို့မှာကြောင်ပိတ်ရဲ့အိမ်ပြန်လာတဲ့ချင်းကြောင်သား9ယောက်ကိုအင်ဖာမြို့ရဲတပ်ဖွဲ့ကဖမ်းဆီးတင်တင်ထားလိုက်ပါတယ်။အိန္ဒိယနိုင်ငံဘင်္ဂလောမြို့မှာကြောင်တက်နေကြတဲ့အကြောင်းသူမင်္ဂလေး3ယောက်အပါအဝင်မြန်မာနိုင်ငံသား9ယောက်ဟာကြောင်ပေးရဲမှာမြန်မာနိုင်ငံအပြန်ခီးမနီပူပြည်နယ်အင်ဖာမြို့ဒူလီဟိုလီစိတ်မှာဧပြီ7ရက်နေ့ကဖမ်းဆီးခံရတာဖြစ်တယ်လို့ Hindustan Times ဒင်းစာကဖော်ပြပါတယ်။အဖမ်းခံရတဲ့ချင်းကြောင်သားတွေဟာစကိုင်းတိုင်းကလေးမြို့နဲ့ချင်းပြည်နယ်မွန်လွဲရွာတူးမွေးရွာစာတိတွေဖြစ်ကြတယ်လို့ဆိုပါတယ်အခုလိုဖမ်းဆီးခံရမှုတွေကြောင့်မိသားစုတွေကမနီပူပြည်နယ်ကအရက်ပက်ဆက်ဝဲအေကိုဆက်တွဲကူညီတောင်းဆိုမှုကြောင့်ဆက်ဝဲအဖွဲ့ကောင်းဆောင်တွေကရဲအရာရှိတွေနဲ့တွေ့ဆုံညှိနှိုင်းခဲ့ပေမဲ့မအောင်မြင်သေးဘူးလို့ပြောပါတယ်ကချင်ပြည်နယ်ဖားကတ်မြို့နယ်ထဲကိုတင်သွင်းမဲ့73စီကားတွေကိုနိုင်ရစစ်ဆေးရေးဂိတ်မှာပိတ်ဆို့ထားတဲ့အတွက်ဖားကတ်မြို့မှာတော့73စီပြက်လက်မှုတွေကြုံနေရတယ်လို့ဒေသခံတွေကပြောပါတယ်နိုင်ရစစ်စေးရေးဂိတ်မှာဧပြီလ4ရက်နေ့နောက်ပိုင်းဖကန့်ကိုတင်သွင်းမဲ့ဓာတ်ဆီဒီဇယ်ကားတွေကိုတားမြစ်လိုက်တာကြောင့်ဧပြီလ12ရက်နေ့ကစပြီး73စီတွေပြက်လက်သွားတာလို့ဆိုကြပါတယ်ဧပြီလ14ရက်နေ့မှာတော့ဖကန့်မြို့တွင်းမှာ73စီလုံးဝပြတ်တောက်သွားပြီလို့လုံခင်းဒေတာကအမျိုးသားတယောက်က KNG ကိုပြောပါတယ်စီပန့်ဆိုင်ကြီးတွေမှာပါလုံးဝပြတ်တောက်သွားတာလို့ဆိုကြပါတယ်ပြီးခဲ့တဲ့အပတ်ကတော့ဖကန့်ဒေတာမှာဓာတ်ဆီ1လီတာကို3800ကျပ်ဒီဇယ်1လီတာကို2600ကျပ်ဝင်းကျင်အထိရှိခဲ့ပြီးစီပြက်လက်မှုကြောင့်73စီအယောင်းဆိုင်ကြီးတွေပါပိတ်ထားရတယ်လို့ဆိုကြပါတယ်ဖကတ်မှာ73စီတွေပြတ်သွားပေမဲ့ကြောက်စိမ့်တူးဖို့နေကြတဲ့ကုမ္ပဏီတွေကတော့နေညာမပြတ်ဆက်ရဲနေရာကြီးတွေနဲ့ကြောက်တူးတဲ့လုပ်ငန်းတွေပုံမှန်လည်ပတ်နေတယ်လို့ဒေသခံတွေကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ
ခုနှစ်နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ခုဆက်ပြီးသတင်းဝါတွေကိုတင်ဆက်ပေးသွားမှာပါရခိုင်မှာအခုနှစ်အတွင်းမြေပဲစိုက်ပျိုးသူနေပါခဲ့ပေမဲ့လည်းမြေပဲပေါ်ချိန်မှာတော့ဈေးကောင်းရရှိနေတယ်လို့မြေပဲစိုက်တောင်သူတွေကပြောပါတယ်အသေးစိတ်ကိုတော့နရင်ဂျရာအင်းမြတ်ခိုင်ကသတင်းပေးပို့ထားပါတယ်အခုနှစ်မြေပဲဈေးကောင်းရနေပြီမြေပဲအရွယ်သွေးပေါ်မှုတီကဈေးကောင်းပေးဝင်နေတယ်လို့ကြောက်တော်မျိုးနေကမြေပဲစိုက်ပျိုးသူတို့ကပြောပါတယ်ရခိုင်မှာမြေပဲကိုကြောက်တော်အပါအဝင်ပုံနာကျွန်းမြောက်ဦးနဲ့မင်းပြားမြို့နယ်တွေမှာစောက်သည့်နယ်အဖြစ်အများဆုံးစိုက်ပျိုးကြပါရယ်။ရခိုင်ပြည်နယ်အတွင်းအရင်နှစ်ကတကြောပြန့်တိုက်ပွဲတွေပြင်းပြထန်ထန်ဖြစ်ပွားခဲ့တဲ့အတွက်ကြောင့်မြေပေးစိုက်ပျိုးတဲ့ရာသီမှာအရင်နှစ်တွေကထက်စိုက်ပျိုးသူနေပါခဲ့တယ်လို့ကြောက်တော်မြို့နယ်ကမြေပေးစိုက်ပျိုးသူတို့ကပြောပါရယ်။ဝင်လာတိကပိတ်တာကဒီဘောချစ်ခဲ့တော့ကြားနေလို့ပြောပါဘူးနော်။ဟောလားဆိုကဲကျွန်တော်ကအိတ်ချက်မပေးစော်မပေးစော်ရောက်ပါရယ်။အိတ်ချက်ပေးတယ်တောင်းနဲ့ထောင်ဝင်ကြောင်အဲ့ချက်မပေးခဲ့တောင်းတထောင်စောင်းထောင်လာရရဝင်ကြတော့လာပါဘူးမကွေးပါလေဒီကဒီကတော့မကွေးမန္တလေးနော်ရောဟောဘချောင်းဟောကနေပါဆွေးခဲ့တယ်ဒါအပြင်အရေးစုံမီစိုက်ပျိုးခဲ့သူတွေဟာလည်းထွန်းရက်စိုက်ပျိုးရေးစရိတ်တွေအရင်နှစ်တွေကထက်ဈေးမြင့်တက်တာမြေပင်းမျိုးစိတွေဈေးမြင့်တက်တာနဲ့မြေဩဇာဈေးနှုန်းတွေဈေးမြင့်တက်တာစားတဲ့သွင်းအားစုကြီးမြင့်မှုတွေနဲ့ရင်ဆိုင်ကြုံတွေ့ကြရပါတယ်ဒါကြောင့်အခုနှစ်မှာမြေပေးဈေးကောင်းရနေပေမဲ့လေသွင်းအားစုဈေးရိတ်စကားတွေကိုပြီးရှည်လိုက်ရလို့ရှိရင်မြေပေးစိုက်ပျိုးတဲ့တောင်သူတွေမှာအကျိုးခံစားခွင့်မရှိသလောက်နေပါနေတယ်လို့မြေပေးစိုက်ပျိုးတဲ့အမျိုးသမီးတူကပြောပါရယ်ရခိုင်ကမြေပေးတွေကိုတောင်သူတွေစီကနေတဆင့်မြေပေးကုန်တွေတွေကဝေယူကမကွဲမန္တလေးရှောက်စတဲ့ပြည်မောက်ဖက်တွေကိုတင်ပို့နေတာဖြစ်ပြီးအခုလိုတင်ပို့ရမှာလေလန်ကီးမှာရှိတဲ့စစ်ကောင်စီစစ်စီရေးဂိတ်တွေကအခွန်ကြီးငွေတွေကောက်ခံနေတာမျိုးတွေရှိနေတယ်လို့မြေပေးကုန်တွေတူကပြောပါရယ်ပြည်ကတခါကျကျွန်တော်မှဝေရစာကုန်တွေအများနဲ့ဝေရစာဒီလက်ပခေါ်ပြီးဒဲကြံလို့ခေါ်ဖို့ပါပေးစကားနဲ့ဆိုကမတီးစော်ဒီပါတယ်ပါလေဟာဟုတ်ပါတယ်သူကညောင်းဟောင်းကိုအချိန်ဆွေးပြီးသားကျွန်တော်ကမေးလာတဲ့ဒီဒီဇီကောထေမောင်မောင်ဖိုင်လာတဲ့ဒီလက်ပခါကြီးတော့ရှိပါတယ်လက်ရှိမှာတကြံကာလဖြစ်နေတဲ့အတွက်ကြောင့်ရခိုင်ကမြေပေးရောင်းဝယ်မှုစည်းကွက်ကိုပြည်မဘက်ကယာယီရန်နာထားတယ်လို့မြေပေးစိုက်ပျိုးသူတွေနဲ့မြေပေးကုန်သည်တွေကပြောဆိုကြပါတယ်။မတ်လအတွင်းကစပြီးဂရနီပီနယ်ရဲကိုအပြင်းအထန်ထိုးစစ်ဆင်လာခဲ့တဲ့စစ်ကောင်စီဟာတပ်သားတွေကိုအသေးခံပြီးအပြင်းအထန်ထိုးစစ်ဆင်နေတယ်လို့စစ်ကောင်စီတပ်ကိုတိုက်ခိုက်နေတဲ့ဂရနီတော်လိုင်းရဲ့အဖွဲ့တွေကပြောပါတယ်။ဒီကြောင့်အသေးစိတ်ကိုတော့ကနရဝတီတိုင်းသတင်းဌာနကမော်လေးမြာသတင်းပေးပို့ထားပါတယ်။ဂရီနီမျိုးသားများကာကွယ်ရေးတပ်ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတို့ကကင်နရဝတီတိုင်းကိုခုလိုပြောပါတယ်။လူတွေကိုအဓိကထားပြီးတော့မှသူတုံးလာတယ်။လူဦးရေပေါ့။နေရာတွေ။ဆိုတော့အများအများကြီးထိုးတက်တာပေါ့နော်။ထိုးတက်တယ်။တည်တယ်။တည်တဲ့ကောင်တွေပြန်မဆွဲတော့ပြန်မဆွဲတော့ဘယ်နဲ့။ရာလောက်ရာလက်နက်လောက်ပဲပြန်ဆွဲသွားပြီးမှအလောင်းလည်းထားခဲ့ဆက်တက်မယ်လို့ပေါ့။အတေခံပြီးတက်ခိုင်းတာပေါ့ကွာ။ဆိုတော့လူတွေကိုလူအင်အားများတုံးတုံးပြီးတော့လူထိုးတာပေါ့။ထိုးတက်တဲ့ဟာအဲ့ဒီပြောတာတော့တုံးနေတယ်။ဆိုတော့အော်ကျောင်းနာကဒီစစ်ကောင်စီကအဲ့လိုမျိုးသူ့ရဲ့တပ်သားတွေကဒီတိုက်ပွဲမှာပေါ့နော်စစ်လာတိုက်ရတဲ့သူလာတီခံရတဲ့သူစစ်ကောင်စီရဲ့တေဆုံးသူလူဦးရေဟာမတ်လအတွင်းနဲ့ဧပြီလပထမပတ်ထိ300ဝန်းကျင်ထိရှိလာပါတယ် KDF ရဲ့ဧပြီလ3ရက်နေ့ထုတ်ပြန်ချက်အရ282ဦးတေဆုံးခဲ့ပြီးဧပြီလ10ရက်နေ့ထုတ်ပြန်ချက်မှာတော့10ဦးကျော်ထပ်မံတေဆုံးခဲ့တယ်လို့ဆိုပါတယ်ဂရီနီပီဒီမော့ဆိုမျိုးနယ်ရှိဖက်ချက်မှာပြီးခဲ့တဲ့မတ်လ9ရက်နေ့ကစပြီးပြစ်ထန်ခဲ့တဲ့စစ်ပွဲဟာယနေ့ချိန်ထိအချိန်ကောင်းနေဆဲဖြစ်ပါတယ်။စစ်ကောင်စီတပ်ဟာအခုလိုတေဆုံးမှုများပြားနေတာကြောင့်ဒီမော့ဆိုရှိဖက်ချက်ကိုရဟတ်ရီအုံပြုပြီးအားရီထပ်မံဖြစ်သေးနေတာတွေရှိတယ်လို့သတင်းနဲ့ပြည်ကြားရေးတာဝန်ရှိသူတို့ကဆက်ပြောပါတယ်။အခုလက်ရှိမှာတော့တော်လိုင်းရင်အားစုတွေအနေနဲ့အကောင်းဆုံးသောခုခံစစ်တိုက်စီတွေနဲ့ပြန်လည်တိုက်ခိုက်တွန်းလာနေတယ်လို့ဂရီနီမျိုးသားများကကွယ်ရေးတပ်ရဲ့စီရေးချုပ်ဖြစ်သူခူရီဒူကပြောပါတယ်။ကျွန်တော်တို့ကတော့လက်ရှိအချိန်မှာတော့ကောဆိုခုခါစီရောတိုက်စီရောပြလုံနေတော့မို့လို့နော်။သူတို့ဖရဲ့ထူလာတဲ့စီကြောက်ကအဘလောက်လဲဆိုရစတိကျပြဖို့ခဲ့တယ်။ဂရီနီဘီနယ်ကိုစစ်ကောက်စီတပ်တွေအနေနဲ့လွိုင်ကော်မြို့နယ်၊ဒီမိုးဆိုမြို့နယ်၊ဘောလခဲမြို့နယ်၊ဖားဆောင်မြို့နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းမှာရှိတဲ့ပေလောင်းဖေခုံမြို့နယ်တွေမှာစစ်ကောင်စီတပ်မှစစ်မျက်နှာပြင်၅ခုဖွင့်ကထိုးစစ်ဆင်နေတာဖြစ်ပါတယ်။ရှေ့တန်းစစ်မြေပြင်ကိုရောက်သွားတဲ့စစ်ကောင်စီတပ်သားတချို့အနေနဲ့လည်းအခုလိုလူအရင်းအမြစ်ကိုအလုံးအရင်းအသုံးပြုပြီး
ထိုးစစ်ဆင်နေတဲ့အပေါ်စိတ်ဓာတ်ကျပြီးခြေဦးတရာထွက်ပြေးနေတဲ့သူတွေလည်းရှိတယ်လို့ KNDF သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူကပြောပါတယ်။စစ်တပ်ကတော့မဟုတ်ပဲသွားတည်ခံရလို့ဖြစ်နေ။ချိန်လုံးတင်နေရတော့သူတို့အချို့ကလည်းစိုက်ကိုတွေဖောက်ပြီးတော့သူထပ်ပြေးနေရရှိတယ်။ဟိုလက်နဲ့တွေပါလာတော့ပါလာတယ်ရောလို့ပေါ့နော်။တကွဲပြားလျှောက်ပြေးနေတာပေါ့။ခြေဦးတရာလျှောက်ထွက်ပြေးနေရတာမျိုးလည်းရှိတယ်။ဒါတွေလည်းရှိတယ်ပေါ့။ဟိုဒါမဲ့စစ်ကောင်စီကတော့အမြဲတမ်းသူတို့လာပါပါဖြစ်ဖြစ်အင်အားဖြည့်တာမျိုးတော့လုပ်နေတယ်။လက်ရှိမှာတော့တိုက်ပွဲကြောင့်ဒမောဆိုမြို့နယ်ရှစ်ဖက်ချမ်းကဒေသခံတွေပါဝင်အဲ့ဒီဒေသကိုစစ်ဘေးရှောင်နေတဲ့စစ်ဘေးဒုက္ခသည်တွေစုစုပေါင်းလူဦးရေ3000ကျော်ဟာထပ်စစ်စစ်ဘေးရှောင်နေကြရပါတယ်သူတို့ဟာလိုက်ကိုမြို့နယ်ဒမောဆိုမြို့နယ်နောက်ဖက်ချမ်းစတဲ့နေရာတွေကိုရောက်ရှိသွားကြပြီးဒေသခံတချို့ကတော့ကြံရှိနေသေးတယ်လို့ကန္နရဝရီထိုင်းရဲ့မြေပြေသတင်းထောက်ကသတင်းပေးပို့ထားပါတယ်လေကြောင်းတိုက်ခိုက်မှုတွေဟန်တားနိုင်ဖို့နိုင်ငံတကာအကူအညီတွေရဖို့ NUG NUCC အဖွဲ့တွေအပြင်တော်လှန်ရေးမဟာမိတ်တွေအားလုံးပူးပေါင်းဆောင်ရွက်ရမှာဖြစ်တယ်လို့ပို့အမျိုးသားဖက်ဒရယ်ကောင်စီဥက္ကဋ္ဌကပြောဆိုလိုက်ပါတယ်ဒီကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုစိုးပွေးရတင်ဆက်ထားပါတယ်ရှင်စစ်ကောင်စီက2023ခုနှစ်အတွင်းစစ်အုပ်ချုပ်ရေးကြီးညာထားတဲ့ဒေသတွေထဲလေကြောင်းတိုက်ခိုက်မှုတွေပုံမှုရဲတင်းစွာလှုပ်လာနေပြီးဒီတိုက်ခိုက်မှုကိုဟတ်တားနိုင်ဖို့နိုင်ငံတကာအကူအညီတွေလိုအပ်တယ်လို့ပို့အမျိုးသားဖက်ဒရယ်ကောင်စီ PNFC တာဝန်ရှိသူတွေကပြောပါတယ်ဒီကိစ္စအတွက်အဖွဲ့အစည်းတစ်ခုတည်းအနေနဲ့နိုင်ငံတကာကိုပေါက်ရအောင်ပြောနိုင်တင်ပြနိုင်ဖို့ကခက်ခဲတာကြောင့်အမျိုးသားညီညွတ်ရေးအတိုင်းအမြေခံကောင်စီ NUCC အမျိုးသားညီညွတ်ရေးအစိုးရ NUG တို့နဲ့ပူးပေါင်းဆောင်ရွက်နိုင်ရေးပြင်ဆင်ရမယ်လို့PNFC ဥက္ကဋ္ဌခွန်မြင့်ထွန်းကပြောပါတယ်ကျွန်တော်တို့ဒီသဘောထားတွေကတော့တူနေပြီဒါပေမဲ့လို့ဒီ IUG ကို ICC ရောပေါ့လေဒီကိစ္စရပေါ်မှာကျန်တဲ့ကျွန်တော်တို့မဟာမိတ်အဖွဲ့အစည်းတွေရောအားလုံးပူးပေါင်းပြီးတော့မှဒီကိစ္စရပေါ်မှာဘယ်လိုလုပ်မလဲဆိုတဲ့ဟာကိုတော့ကျွန်တော်လက်တွေ့ချင်းကြပူးပေါင်းဆောင်ရွက်မှုတွေပြင်ဆင်မှုတွေတော့ကျွန်တော်လောက်မှာဖြစ်ပါတယ်နိုင်ငံတကာမှာတော့အမြင်တွေအမျိုးမျိုးရှိကြမယ်ဗမာပြည်ရေးနဲ့ပတ်သက်သို့တော်လည်းပဲဒီလိုကိစ္စရက်တွေတော့ဒီအပြစ်ပေးအေးယူနိုင်ဖို့ဟန်တာနိုင်ဖို့ကတော့အားလုံးကသူတို့တောင်းဝန်ရှိတယ်ဆိုတော့အမြင်ကျန်းတော့တူတယ်ဒီကိစ္စရက်တွေအပေါ်မှာအကြီးညာချက်တွေထုတ်ကြတယ်ပြုကြတယ်ရှုတ်ချကြရုံနဲ့တော့မရဘူးလက်တွေ့ကြတဲ့အစီအမံတွေဘယ်လိုလုပ်ရမလဲနိုင်ငံတကာလည်းလက်တွေ့ကြတဲ့ဆောင်ရွက်မှုတွေဖြစ်ဖို့ကျွန်တော်အဓိကထားပြီးတော့ကျွန်တော်သဘောထားထုတ်ပြတာစစ်ကောင်စီတပ်ကဧပြီလ10ရက်နေ့မှာချင်းပြည်နယ်ဖလန်းမြို့နယ်ဝေဘူးလအထက်တန်းကျောင်းနဲ့ဧပြီလ17ရက်နေ့မှာစကိုင်းတိုင်းဒေသကြီးကမ့်လူမျိုးနယ်ပစီကြီးကျေးရွာတို့ကိုဘုံကျဲတက်ခိုက်ခဲ့ရာအရက်သားဦးရေ180ကျော်သေဆုံးခဲ့ပြီးအယောက်50ထက်မနည်းပြင်းထန်ဒဏ်ရာရရှိခဲ့ပါတယ်။ဒီလိုအခြေအနေတွေကြောင့်စစ်ကောင်စီရဲ့လေကြောင်းတက်ခိုက်မှုတွေကိုအပြည်ပြည်ဆိုင်ရာတရားရုံးတွေကနေအပြင်ကမ္ဘာကုလသမဂ္ဂအဖွဲ့ UN လိုအဖွဲ့အစည်းတွေကနေပါအကာအကွယ်ပေးနိုင်ဖို့အချင်းချင်းညှိနှိုင်းဆောင်ရွက်သွားရမှာဖြစ်တယ်လို့ခွန်မြင့်ထွန်းကဆက်ပြောပါတယ်။ပိုးပြည်သူကကိုတပ်ဖွဲ့ခန်းတောင်ခန်းနောက်ဆိုတော့ပိုးပါတာစကားနဲ့မြေပြအောင်ပြောတာနောက်တစ်ခုကတော့ PNDF KK ဒီပိုးမျိုးသားကကိုတပ်ဖွဲ့ခန်းကောင်ခန်းကောင်ဆိုတော့တောင်ပေါ်ပေါ့ကျွန်တော်တို့ကတောင်ပေါ်တပ်ဖွဲ့မြေပြန်တပ်ဖွဲ့ရောဒီနှစ်ခုလုံးနဲ့ကကျွန်တော်တို့မဟာမိတ်ကျွန်တော်တို့ညီနောင်နေနဲ့လက်တွေ့ပြီးလှုပ်ရှားတာဆိုတော့ကျွန်တော်တို့ဒီနေ့ခါမှာတော့ဒီလေကြောင်းတိုက်ခိုက်မှုတွေနဲ့ပတ်သက်ရတော့ကျွန်တော်တို့အထူးအဖြစ်တော့ no flying zone လို့မျိုးသတ်မှတ်နိုင်ရေးကိစ္စတွေကအစပေါ်လေဒါတွေတော့တေချာကျွန်တော်ညှိနှိုင်းပြီးတော့ပြင်ဆင်ရမှာပါသို့တော်လည်းပဲအခုကျွန်တော်တို့မှာတော့အဲ့ဒီလောက်ထိကိုလုံနိုင်တဲ့အခြေအနေတွေကတော့ကျွန်တော်တို့မှာမရှိသေးဘူးအဲမရှိသေးပေမဲ့လို့ဒါတွေပေါ့ဒီကိစ္စရက်တွေတော့ဟိုမိမိတို့စုပေါင်းပြီးတော့ကာကွယ်နိုင်မဲ့နည်းလမ်းတွေကိုတော့ကျွန်တော်လည်းပြင်ဆင်ရမှာပါ PNFC ကို2021ခုနှစ်ဒီဇင်ဘာလမှာကျင်းပတဲ့ပိုးမျိုးသားဖက်ဒရယ်ညီလာခံအဖြစ်အနာရှင်စနစ်အမျိုးမျိုးကိုတော်လှန်ဖို့ဖွဲ့စည်းခဲ့ပြီးလက်ရှိ NUCC ထဲမှာပါဝင်တာဖြစ်ပါတယ်။ဒါအပြင် NUG အစိုးရနဲ့လည်းတော်လှန်ရေးကိစ္စအဝဝကိုညှိနှိုင်းဆောင်ရွက်နေပြီးဂျာကာလာအခြေခံပညာအခမ်းအနအွန်လိုင်းစာသင်ကျောင်းကိုလည်းဖွင့်လှစ်ထားပါတယ်။ခွန်မြင့်ထွန်းကတော့လက်ရှိ PNFC ရဲ့ဥက္ကဋ္ဌအဖြစ်တာဝန်ယူထားတဲ့အပြင်ပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNL ရဲ့အဓိဥက္ကဋ္ဌအဖြစ်လည်းတာဝန်ထမ်းဆောင်နေစေဖြစ်ပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။